ဆုံးသွားတော့ရင်တစ်ခုလုံးချေသွားလားကိုချင်းစားပါတယ်အိုးတငယ်ချင်းသိမစားမှုရှိစပီလို့တွေ့ကြရမှာပဲဆုံးရှုံးခြင်းကတို့တွေပြေမလို့နိုင်မောပါလို့တဲ့မေရလေးပြလေချစ်တဲ့ငါကန်ကြမဆိုတာကချိုးတယ်လေခါတယ်လေအခုလေဒီလိုပေါ်အောင်မြင်လာရှုံးနေလိုက်လက်ချတဲ့ခိုက်ွယ်ခဲ့တဲ့မင်းနှလုံးသားအကြောင်းလေးကအမြဲတမ်းအမတ်တရားပေါ်ရှိစရာမင်းရဲ့ဘဝတစ်တွေချစ်တယ်လား